နိုင်ငံခြားငွေလင်းလှည့်နှုန်း2018ခုနှစ်မှာဖြစ်ပေါ်ခဲ့တဲ့စံချိန်များကိုကျော်ဖြတ်ပြီးဒေါ်လာလျှင် 1,418 ကျပ်အထိမြင့်တက်လာကပို့ကုန်ရငွေဖြစ်ဒေါ်လာလျှင် 1,438 ကျပ်စင်ကာပူပန်စည်းရင်းစည်း 1,439 ကျပ်အထိရောက်ရှိလာကြောင်းနိုင်ငံခြားငွေကြေးရောင်းဝယ်သူများထံမှသိရပါဗျ။ဇူလိုင်လ18ရက်နေ့မှာကမ္ဘာဒေါ်လာဈေးကျဆင်းမှုများရှိနေတော့လဲပြည်တွင်းဈေးကွက်မှာဒေါ်လာ2ရက်အတွင်း10ကျပ်ကျော်အထိဆက်လက်မြင့်တက်လာခဲ့ခြင်းဖြစ်ပြီးအခြားငွေကြေးများဖြစ်တဲ့ယူရိုစင်ကာပူဒေါ်လာမလေးရှားရင်းဂိတ်နဲ့ထိုင်းဘတ်ဈေးများပါတည်တသာမြင့်တက်လာခဲ့ပါတယ်2016ခုနှစ်ဒီဇင်ဘာလ16ရက်နေ့မှာသမိုင်းတစ်လျှောက်အမြင့်ဆုံးငွေလင်းလှည့်နှုန်းထားဖြင့် 1438 ကျပ်အထိရောက်ရှိခဲ့တာပဲဖြစ်ပါတယ်2018ခုနှစ်ဇွန်လ28ရက်နေ့မှာဒေါ်လာကို1409ကျပ်ဇူလိုင်လ12ရက်နေ့မှာ1410ကျပ်ဇူလိုင်လ16ရက်နေ့မှာ1411ကျပ်ဖြင့် 2018ခုနှစ်အတွင်းအမြင့်ဆုံးဈေးနှုန်းများဖြစ်ပေါ်ခဲ့ပြီးတော့ဇူလိုင်လ18ရက်နေ့မှာတော့1418ကျပ်ဖြင့်ကျော်ဖြတ်ခဲ့တာပဲဖြစ်ပါတယ်ပြီးခဲ့တဲ့5လအတွင်းအမြင့်ဆုံးဖြစ်ပေါ်ခဲ့တဲ့ကမ္ဘာဒေါ်လာဈေးအညွှန်းကိန်းများမှာဖေဖော်ဝါရီလမှာ 90.43 point မတ်လမှာ 90.39 point ဧပြီလမှာတော့ 91.81 point မေလမှာ 94.83 point ဇွန်လမှာ 95.21 point ဖြစ်ပြီးတော့ဇူလိုင်လ13ရက်နေ့မှာတော့ 94.68 point အထိအမြင့်ဆုံးဖြစ်ပေါ်ခဲ့ပါတယ်ပြည်တွင်းဈေးကွက်တွေမှာဇူလိုင်လ18ရက်နေ့ကဖြစ်ပေါ်ခဲ့တဲ့အခြားနိုင်ငံခြားငွေကြေးများရဲ့လဲလှယ်မှုနှုန်းထားမှာယူရို1660ကျပ်စင်ကာပူဒေါ်လာ1042ကျပ်မလေးရှားရင်းဂစ် 348 ကျပ်ထိုင်းဘတ် 43.10 ကျပ်တရုတ်ယွမ်212ကျပ်ဂျပန်ယန် 12.60 ကျပ်တောင်ကိုရီးယားဝမ် 1.40 ကျပ်တို့ဖြစ်ကြောင်းသိရပါဗျာ